ရှုနာမ၌မင်္ဂလာပါလို့ဥစွာနှုတ်ခွန်းဆက်တာချင်ပါတယ်။ဥစွာဖျားတခင်ဆန်ဆုတောင်းဆက်ကြတာပါဆို။အရာခတ်သိန်းကိုဖန်ဆင်းပိုင်တာဥစိုးတော်မူတော်ထာဝရမြတ်စွာဘုရားတခင်ဒီနေ့စက်တင်ဘာ6ရက်နေ့ဥပတရှင်တော်ဥပုတ်တော်နေ့၌လုံချီသူများနဲ့အတူတကွနှုတ်ကပတ်တော်ကိုဆင်ခြင်ခွန်အားယူဖို့အချိန်ပြန်လည်ရရှိတော်ကြောင်းဥစွာဖျားရှင်အကျေစရောကိုချီးမွမ်းပါရယ်ဒီချိန်နာရည်အတွက်ကိုရှင်ကိုဆုတောင်းဆက်ကပ်ပါရယ်တမီးရဲ့နှုတ်ရှာကိုလည်းဘိတ်သိက်ပေးတော်မူပါ။နာယူတဲ့အရောက်စီတိုင်းပေါ်၌လည်းကိုရှင်ဆက်လက်ကောင်းချီးပေးတနာတော်မူပါ။တန်ရှင်တော်ဝိညာဉ်တော်ဖျားစင်သက်ကြွလာအုပ်ဆိုးတော်မူပါမည်အကြောင်းယေရှုနာမ၌ဆုတောင်းဆက်ကပ်ပါရယ်ဖျားရှင်။အာမင်။ဒီနေ့စက်တင်ဘာ6ရက်နေ့တနင်္ဂနွေနေ့၌ကျမတို့အတူတကွစင်ချင်းခွန်အားယူဖို့ရွေးချယ်လာတဲ့နှုတ်ကပတ်တော်ကောင်းစင်ရတော့စွတောင်းချင်းဖြင့်စုံလင်ဝမ်းမြောက်တော့အသက်တာဆိုတဲ့ကောင်းစင်ပဲဖြစ်ပါတယ်ကျမတို့အခြေပြုတဲ့အကျမ်းချက်ကတော့ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး16အငယ်24ယခုတိုင်အောင်ငါ၏နာမကိုအမည်ပြု၍တင်းတို့သည်အဘေစုကိုမျှမတောင်းကြသည်တိနုဒီဝေါမြောက်စီရအကြောင်းစုံလင်စေခြင်းကတောင်းကြလောထူထူတောင်းလင်ရကြလင်းမည်ကျမတို့ဆုတောင်းခြင်းဆိုတဲ့ဟာဥစွာကြည်ကြပါစို့ဆုတောင်းခြင်းဆိုဒီမှာယုံကြည်သူများနေ့စဉ်အသက်တာ၌ဖန်ဆင်းရှင်ဖျားသခင်နဲ့ဆက်တွယ်မိတ္တဟာယဖွဲ့ခြင်းအပြန်အလှန်စကားပြောခြင်းလူအပ်သောအရာကိုတင်ပြပြောဆိုခြင်းပဲဖြစ်ပါတယ်။ကျမတို့ဆရာကြီးစတီဗင်ဝင်းဝတ်ကခရိယာတို့ရဲ့ဆုတောင်းခြင်းအသက်တာဟာတကယ်ပဲအောက်ဆီဂျင်ရှူခြင်းပဲဖြစ်ပါတယ်။အောက်ဆီဂျင်မရှူဘဲအသက်ရှင်လို့မရတယ်လို့ခရိယာအသက်တာမှာလည်းဆုတောင်းခြင်းမရှိပါကကျမတို့ဝိညာဉ်အသက်တာအသက်ရှင်လို့မရပါဘူး။လူသားတိုင်းနေစဉ်ကိုခန္ဓာအတွက်အစာအာဟာရကိုသုံးဆောင်မှခွန်အားရရှိမှဖြစ်တယ်။ဒီချိန်မှတကယ်လှုပ်ရှားသွားလာနိုင်မှဖြစ်တယ်လို့ခရိယန်တို့ရဲ့ဝိငင်ရင့်ကျက်ခြင်းနဲ့လှုပ်ရှားဆောင်ရွက်နိုင်ခြင်းတည်းလေနေစဉ်ဆုတောင်းခြင်းဖြင့်အသက်ရှင်ရပါမည်။ဒီမှာအင်္ဂလိပ်လို pray ဆိုတဲ့စကားလုံးကိုကျမတို့အကြည့်ကြပါစို့။တလုံးချင်းစီရဲ့အဓိပ္ပာယ်ကိုဥစွာကျမတို့ကြည်ကြပါစို့ပြီးဆိုတာက praise to God နဲ့ဖျားသခင်၏ဂုဏ်တော်ချီးမွမ်းခြင်းအာက repentance နောင်တရ၍ကိုယ့်အပြစ်မြင်၍အပြစ်ကိုဝန်ချတောင်းပန်ခြင်းအေက ask ဒီအေကိုလည်း ask ကိုတလုံးချင်းစီရဲ့အဓိပ္ပာယ်ကိုကျမတို့ကြည်ရအောင် A ဟာဆိုလို့ရှိရင် asking တောင်းခံခြင်းS ကစိတ်ကင်းရှာခြင်း K ကနှုတ်ကင်းရှာတောက်ခောက်ခြင်း Y ကရောက် sharing with God ဖျားသခင်နဲ့မြင့်မြင့်ဝန်ထုပ်ကိုဝေမျှခြင်းပဲဖြစ်ပါလေ Pray ကိုကျမတို့တေးသေးချာချာလေ့လာသည့်အခါဖျားသခင်ထာမတောင်းခံခြင်းတာမဟုတ်ပဲတကယ်ပဲကျေးဇူးတော်ကိုရည်တွက်ပြီးကျေးဇူးတော်ကိုချီးမွမ်းခြင်းမိမိအပြစ်သားဖြစ်ခြင်းကိုဝန်ခံပြီးမှဖျားသခင်ရဲ့အလိုတော်ကိုဝန်ခံခြင်းမိမိဝန်ထုပ်ကိုဖျားသခင်၌တင်ပြဝေမျှခြင်းစသည်တို့ပါဝင်နေတာကိုကျမတို့လေ့လာတွေ့ရှိရပါတယ်။ဒီနေ့ဒီချိန်ကျွန်တော်ကျမတို့သက်ရှင်နေတဲ့ကမ္ဘာလောကကြီးမှာတနေ့တခြားကြောက်เสียလန့်เสียကောင်းလောက်အောင်တဘာဝဘေးဒဏ်အမျိုးမျိုးအနာရောဂါအမျိုးမျိုးတာမကကမ္ဘာနိုင်ငံကြီးတွေတနိုင်ငံနဲ့တနိုင်ငံစိန်ခေါ်မှုတွေအမျိုးမျိုးအားပြိုင်မှုတွေအဖုံဖုံကြားမှာတက်ရှင်သွာလာနေကြရပြီတကယ်ပဲကျမတို့ဘယ်သွာသွာဘယ်လာလာစိုးရင်စိတ်ကြောက်လန့်စိတ်တာမကလုံခြုံမှုမရှိတလို့ခံစားနေရတဲ့အချိန်ပဲဖြစ်ပါတယ်ဒီလိုအခြေအနေမျိုးမှာယုံကြည်သူများတဲ့ကိုယ်အတွက်မိသားစုအတွက်ကိုယ်နိုင်ငံအတွက်ကိုယ်အသင်းတော်အတွက်ကိုယ်လူမျိုးအတွက်ကဘာကြီးအတွက်ကျွန်တော်အချိန်ယူဆုတောင်းပေးဖို့ဒီနေ့ယုံကြည်သူတွေအရောက်စီတိုင်းရဲ့အဓိကတာဝန်ပဲဖြစ်တယ်ဆိုတာကျွန်တော်မြင်တွေ့မှနိုင်ပါတယ်
สู้ตองเงินบลูตองยามเลยสุรากูชินยากุกกะบาเบียวทาเลยสุรอชินยากุกโอวาดาสะอคันจิติอังเงี้ยชาวกันเนี่ยคุณเนี่ยมาตองเลยยาเลยมีดูยาดุยดุยดอชิมชีเบยงจีดอสิ่งเนี่ยตองยามีดุยดอชิมชีดอตุดีกาเลขาอยู่เล่าชาตัดดอไลน์ตัวบุเนตุยทูดูดอตุดีสิ่งเนี่ยความชีดอตุ ยูเลตมียาดูในมติจีดอตุพี่ยุยทาราพยาอีเลดดอมะตะซงตะคู่กูยามีหุมะเทมมะมะสิเนสุบิมะจะมารูกูตุนตินทาบาเรอาจารย์ชินยากุตุนตินดิอาจารย์สุดาวเนอคามาจะมารูตันเดียสิกเกนสวาอมันตะเกยามีหุมโยลิเลดิเนจโนจะมารู ထိတ်လန့်တုံလုတ်စေတဲ့ဘေးအန်တီအမျိုးမျိုးဒါမှမဟုတ်ဘဝမုံတိုင်းအမျိုးမျိုးထဲမှာကာကွယ်စောင့်ရှောက်ပေးမိတာမဟုတ်ဘဲတကယ်ပဲကျမတို့ကိုဒီအခက်အခဲဒီဘေးအန်တီရကျော်လွှားနိုင်မယ်ဆိုတာယုံမားတန်တရားရှိစရာမလိုပါဘူးအဲ့ဒါကြောင့်စုတောင်းချင်းအားဖြင့်ကျမတို့စုံလင်ဝမ်းမြောက်တော်အသက်တာဆိုဒီခေါင်းစဉ်အောက်မှာကျမအချက်နှစ်ချက်ပဲဒီနေ့အတူတကွဆင်ခြင်ခွန်အားယူဖို့ ယူဆောင်လာပါတယ်လို့ပထမဆုံးအချက်အနေနဲ့စုံလင်ဝမ်းမြောက်တော်အသက်တာပေးနိုင်တော်ထာဝရဖျားတာဆုတောင်းရန်လိုအပ်ပါတယ်ယုံကြည်သူများကိုးကွယ်တော်ထာဝရဖျားသခင်ဟာငြင်းသက်ခြင်းဝမ်းမြောက်ခြင်းစုံလင်စေစုံလင်စေတော်ဖျားရှင်ဖြစ်ပါတယ်ဒါပေမဲ့ဘာကြောင့်ယုံကြည်သူများစုံလင်ဝမ်းမြောက်တော်အသက်တာကိုမရရှိကြတယ်လဲဆိုတာကို တခင်ယေရှုကိုယ်တိုင်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး16အငယ်23မှာကျမတို့ကိုအပြေပေးထားပါတယ်။ယခုတိုင်အောင်နဲ့ငါဤနာမကိုအမည်ပြု၍တင်တို့ဒီအဘယ်စုကိုမြမတောင်းကြသည်။တင်တို့ဒီဝမ်းမြောက်စရာအကြောင်းစုံလင်စေခြင်းကတောင်းကြလောထို့သူတောင်းလင်ရကြလိမ့်မည်ဟု ဖော်ပြထားတာကျွန်တော်တို့တွေ့မြင်နိုင်ပါတယ်။နောက်တခင်ယေရှုကပဲရှင်မာတဲ့ခရစ်ဝင်ကျမ်းအခန်းကြီးခုနှစ်အငယ်ခုနှစ်ကနေ17ကြားမှာလဲတောင်းကြလောတောင်းလင်ရမည်ရှာကြလောရှာလင်တွေ့မည်တကားကိုခောက်ကြလောခောက်ဖွင့်မည်တောင်းတော်သူမည်ဒီကရ၏ရှာတော်သူလည်းတွေ့၏ခောက်တော်သူအားလည်းတကားကိုဖွင့်၏တားသည်မုန်းကိုတောင်းလင်မိမိသားအား เจ้ากูเป้มิตุงากูตองเลมวยกูเป้มิตุตะสงเตี่ยวเนี่ยตีนุดิชื่อตะโลตีนุดิอโซภิเลยเป้กูต้าดุอากาวน้ออะหยากูเป้ตัดเลยทูเมมะกะกาวเกินบုံไนชื่อดอมูดอตีนุอะบะดิสุต้าวน้อตรุตูรุอากาวน้ออะหยาตาหฺยเป้ดอมูนิมะหุโลสุบิมะตะคินเยชูกะจมรุโอชินชินลินลินเป้ ဖော်ပြတွင်တင်ထားပါတယ်။တမန်ကျမ်းစာထဲမှာစုတောင်းခြင်းအပြင်တောင်းဤအတိုင်းပေးမည်ဟုဂတိတော်မြောက်များစွာပေးထားတော်ကျွန်တော်တို့တွေ့မြင်နိုင်ပါတယ်။တကယ်ပဲယုံကြည်သောစိတ်နဲ့တောင်းတဲ့အခါလေတကယ်ရရှိတာကိုတမန်ကျမ်းစာထဲမှာတသက်တွေမြောက်များစွာကျွန်တော်တို့ရှိပါတယ်လို့အဲတသက်တွေမြောက်များစွာထဲမှာတချို့ဟိုတသက်တွေကိုကျွန်တော်တို့ကြီးကြရအောင်ဥပမာတစ်အနေနဲ့ ဟာနာကတားကိုတောင်းတဲ့အခါဖျားရှင်အဖြစ်ပေးပါတယ်။ဓမ္မရာဇဝင်ပထမဆုံးအခန်းကြီး1အငယ်6ကနေ10ကြားမှာကျမတို့ကြည့်မယ်ဆိုရင်ရှီလိုမျိုးနိုင်တဲ့စားတောက်ကြတော့နောက်ယေပယောဟိအဲလိဒီထာဝရဖျားဤအိမ်တော်တိုင်နာမှာထိုင်စဉ်ဟာနာဒီညုံးငယ်တော်စိတ်နဲ့ထရွေ့မြေရဲ့များစွာကြလက်ထာဝရဖျားကိုဆုတောင်းသည်ဆိုတဲ့အချက် ကိုတွေ့မြင်နိုင်တယ်ဒီအကြောင်းကိုကျမတို့ကြည့်မယ်ဆိုရင်ဟာနာရဲ့အကြောင်းပဲဖြစ်ပါတယ်ဟာနာဟာအေလာကာနာဆိုတဲ့အမျိုးသားတစ်ယောက်ရဲ့ဇနီးတစ်ယောက်ပဲဖြစ်ပါတယ်အေလာကာနာမှာဇနီးနှစ်ယောက်ရှိတယ်အဲနှစ်ယောက်ရှိတဲ့အထဲမှာဟာနာတစ်ယောက်ဖြစ်ပါဝင်ပါတယ်လို့နောက်တစ်ယောက်ကပေနီနာဆိုတဲ့အမျိုးသမီးပဲဖြစ်တယ်ဒီပေနီနာမှာတာသမီရှိတယ်ဟာနာမှာမရှိတဲ့အတွက် သူမှာမျက်နှာငယ်ရတယ်စိတ်အားငယ်ရတယ်အဲ့ဒါကြောင့်ဟာနာဟာတကယ်ပဲသူသားလူချင်းစိတ်နဲ့ဖျားသခင်တန်စိတ်နှိမ်ချစွာနဲ့ဖျားသခင်တန်မှာဆုတောင်းတဲ့အတိုင်းသားရှမွေလကိုဖျားသခင်ပေးကြောင်း
တွေ့မြင်နိုင်ပါတယ်။သူ့ဘဝအတ္တမှာသာရဖျားသခင်တည်တောင်းလင်ပေးမိဆိုတဲ့ဂတိကိုသူတကယ်ပဲယုံကြည်တဲ့အတိုင်းသူတောင်းတဲ့အခါတကယ်ပဲသူ့ကိုဘသာရှင်မွေလာပေးတဲ့အတွက်ကြောင့်သူ့ဘဝအတ္တမှာဆုတောင်းခြင်းအပြင်စုံလင်ဝမ်းမြောက်တော့အတ္တကိုပိုင်ဆိုင်နိုင်ကြောင်းကိုကျမတို့တွေ့မြင်နိုင်ပါတယ်လို့အဲဥပမာနောက်ထပ်တစ်ခုကထောင်ထဲမှချုံနောင်ချင်းခံနေရသောပေတရုကိုကနဦးအတင်းတော်များကဆုတောင်းပေးပြီးမှဒီဆုတောင်းချက်ကိုဖျားရှင်အဖြေပေးကြောင်းကိုကျမတို့တွေ့မြင်နိုင်ပါတယ်။တမန်တော်ဥဒ္ဓအခန်းကြီး7အငယ်3ကနေ30ကျမ်းမှာကျမတို့ကြည့်မယ်ဆိုရင်ပထမဦးဆုံးယာကုပ်ကိုဟေရုမင်းကဓာတ်နဲ့ကွပ်မြက်လိုက်သဖြင့်တကယ်ပဲယူဒလူမျိုးများကဝမ်းသာကြတယ်ဆိုတဲ့အကြောင်းတွေ့မြင်နိုင်တယ်။အဲဒါကြောင့်ယူဒများပိုးပြမပျော်ရွှင်စေရန်ပေတရုကိုလည်းဖန်စီချုံနောင်ပြမအချုပ်ထဲမှာလောင်ထားတာကျွန်တော်တို့တွေ့မြင်နိုင်တယ်။အဲအချုပ်ထဲမှာတောင်မှစစ်သား16ယောက်ဖြင့်4ယောက်တတွဲပြီးတလစ်စီဒီရှင်ပေတရုကိုစောင့်ထားခိုင်းတာကျွန်တော်တို့တွေ့မြင်နိုင်ပါတယ်လို့ယာကုပ်ကိုတတ်ပြီးပေတရုအားလဲတဲ့ဆက်လက်တတ်ဖို့ဖန်စီချုံနောင်ထားတာကိုယေရုရှလမရှိတဲ့အသင်းတို့အသင်းသားများဟာပေတရုအတွက်ကြိုးစားပြီးမှထောင်မှလွတ်ဖို့အတွက်သူတို့စူပေါင်းပြီးမှထာဝရဘုရားတခင်ထံအတူတကွစိတ်တလုံးတဝဒီဆုတောင်းပထနာပြုကြတာကိုဒီကျမ်းမှာတွေ့နိုင်ပါတယ်လို့အတူချုပ်ပြောရမယ်ဆိုရင်တကယ်ပဲအချုပ်ထဲမှာစစ်သား၂ယောက်ကြားမှာပေတရုကိုလက်ကိုရောခြေတော့ကိုရောတန်ကျူးနဲ့ချီပြီးမှအိတ်ခိုင်းထားတယ်တဲ့။တညကြတော့ကောင်းကင်တမန်တပါလာပြီးမှခေါ်ဆောင်သွားတာကိုအံ့ဩစွာလွတ်မြောက်သွားတာကိုတွေ့ရတယ်တဲ့။ဒါအတူချုံပြောတာအကုန်လုံးဒီအကြောင်းကကျမတို့သိပြီးသားပဲဖြစ်တယ်။အဲအဲ့ဒါဘာကြောင့်လဲဆိုတော့ရေဒါဘာကြောင့်လွတ်သွားတယ်လဲဆိုတော့တကယ်ပဲပေတရုအချုပ်ကျနေတဲ့အချိန်မှာယေရုရှလင်အသင်းတော်မှာရှိတဲ့အသင်းတူအသင်းသားများဒီပေတရုအတွက်တကယ်ပဲတဘောတူညီစွာဝိုင်းဝန်းစုတောင်းတဲ့အတန်ကိုဖျားတခင်ကနားယောင်းတာဖြစ်တယ်။သူတို့စိတ်ပူပန်နေတဲ့အရာကိုထာဝရဖျားတကယ်ပဲသူတို့ရဲ့ဘလို့စိတ်ဆင်းရဲနေတယ်စိတ်ပူပန်နေတယ်ဆိုတော့ဟာတိတော်မူတဲ့အတွေ့အကြုံသူတို့ရဲ့တောင်းလျှောက်တန်ကိုဖျားရှင်နားယောင်းပြီးမှစုံလင်ဝမ်းမြောက်တော့အတ္တတာကိုသူတို့ရရှိတယ်ဆိုတော့ကျမတို့တွေ့မြင်သူတို့တောင်းတဲ့အတိုင်းသူတို့ရရှိတယ်ဆိုတဲ့အကြောင်းကျမတို့ဒီမှာတွေ့မြင်နိုင်ပါတယ်ဒီနေ့ကျမတို့ကိုချိန်ချောက်နေတဲ့ကပ္ပကတ်ယောဂါဒီ pandemic covid-19 ဆိုတဲ့ယောဂါဆိုကြီး second wave တာမကဒီတက်ဆိုးတဲ့ဘေးအန္တရာယ်ပဲရောက်လာပါစေဖျားသခင်ကကျမတို့ကိုဂတိတော်ပေးထားပါတယ်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး15အငယ်9မှာတင်တို့ဒီငါ၌တည်၍ငါစကားတည်တင်တို့၌တည်လင်တင်တို့တည်တောင်းချင်သမျှကိုတောင်း၍ရကြလိမ့်မည်တဲ့။ယုံကြည်သူများဟာဖျားသခင်၌ပဲတည်နေပါစေတဲ့။တကယ်ပဲဖျားသခင်ကိုပဲကိုးစားပါဘယ်လိုပဲဒုက္ခဘယ်လိုအန္တရာယ်ဘယ်လိုပဲစိန်ခေါ်မှုဘယ်လိုပဲချိန်ချောက်နေပါစေတဲ့။ဖျားသခင်၌တည်နေလို့ရှိရင်တကယ်ပဲအဲ့ဒီလူတွေရဲ့ဆုတောင်းချက်ကတကယ်ရရှိမှာဖြစ်တယ်ဆိုတော့ပေးမှာဖြစ်တယ်ဆိုတော့ဂတိကိုကျမတို့ဒီမှာတွေ့မြင်နိုင်ပါတယ်ဒီနေ့အဲ့ဒါကြောင့်ပထမအချက်အနေနဲ့စိုးရင်စရာမလိုဘူးကျမတို့လောကမှာအခုသွာလာနေတဲ့အချိန်မှာအိမတားမကြောက်လန့်စရာကောင်းနေပေမဲ့ဖျားသခင်ရဲ့တာသမီများဖျားသခင်ရဲ့အတူသွာလာမေးဆိုရင်အန်ဒီကင်းရှင်းမှာဖြစ်တယ်ဆိုတော့အကြောင်းကိုပထမအချက်အနေနဲ့ကျမတို့တင်ယူလို့ရပါတယ်။နံပါတ်1အချက်ကဘာလဲဆိုတော့နောက်နံပါတ်1အချက်နဲ့နောက်ဆုံးအချက်ကဆုတောင်းခြင်းဖြင့်စုံလင်ဝမ်းမြောက်တော့အသက်တာရရှိခြင်းဒါကျမရွေးချယ်ထားတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်။လူသားတွေအမြင်မှာမျောလင့်ခြင်းကင်းမဲ့တဲ့အဖြစ်အပျက်တွေအကြောင်းအရာတွေကိုထာဝရဘုရားသခင်ရှေ့မှာစိတ်နှလုံးနှိမ်ချခြင်းဖြင့်စိတ်မှန်တဲ့နောင်တနှလုံးသားနဲ့တူဝင်ချင်းကပြေဆုတောင်းပတနာပြုတဲ့အခါညှော်လင့်ချက်အတ္တတာအတ္တတွေကိုတဖန်ပြန်လည်ရရှိခြင်းကိုတမာကျမ်းစာမှာကျမတို့မြောက်များစွာတွေ့မြင်နိုင်ပါလေ။ဒါပေမဲ့ယုံကြည်သူများအနေနဲ့ထာဝရဘုရားသခင်နဲ့အတူမိတ္တဟာယဖွဲ့ပြီး
ကိုယ့်ရဲ့ဝန်ထုပ်တွေကိုကိုယ့်ရဲ့စိုးရိမ်ကြောက်ရွံ့မှုတွေကိုကိုယ့်ရဲ့ဘဝအတ္တမှာအခက်အခဲပြဿနာတွေကိုတင်ပြပြောဆိုခြင်းမရှိပဲဖျားသခင်နဲ့မိတ္တဟာရဖွဲ့ဆုတောင်းခြင်းကိုအချိန်မပေးပဲဒီခေတ်ဒီချိန်မှာကျမတို့လူကြီးလူငယ်ကလေးအကုန်လုံး Facebook ကြည့်နေမလား YouTube ပဲကြည့်နေမလားဂိမ်းပဲကစားနေမလား ဆိုတာကိုကျမတို့တွေ့မြင်နိုင်တယ်။ဒီဟာတွေကြောင့်ပဲကျမတို့အချိန်ကိုအကုန်ခံပြီးမှဖျားသခင်နဲ့မိတ္တဟာရဖွဲ့ပြီးမှတကယ်ပဲဆုတောင်းပတ္ထနာပြုမဲ့အချိန်ကျမတို့မပေးနိုင်ကြတာကိုကျမတို့တွေ့မြင်နိုင်ပါတယ်။အဲဒါကြောင့်ကျမတို့ညီမြကိုမြင်မြဒီနေ့ပြန်လေဆန်းစစ်ဖို့လိုအပ်နေပြီ။ဒီလိုဆုတောင်းသည့်ကာလမှာသာရဖျားမိမ့်မှာထားတဲ့နှုတ်ကပတ်တော်ကိုအချိန်ပေးပြီး တကယ်နေညမပြတ်ဖတ်ရှုစင်ချင်းအောက်မဲ့ချင်းတာမကဆုတောင်းပတ္ထနာပြုဖို့အင်မတန်မှအရေးကြီးပါတယ်။ဒါမှကိုဘွားအတ္တမှာတမန်တော်ရှင်ပေါ်လူကဗာပြောထားလေဆိုတော့ဖိလိပ္ပိအခန်းကြီး၄အငယ်၁၉မှာငါ၏ဖျားသခင်သည်ဘုံအနုဘော၌စံပေတော်မူသောစီးစိမ်ရှိသည့်အတိုင်းသင်တို့အလိုရှိတုံညတို့ကိုယေရှုခရစ်အားဖြင့်ပြည့်စုံစေတော်မူလိမ့်မည်ဟု ကတိတော်ရှိသည့်အတိုင်းကျွန်တော်တို့စံစာမှာလဲကျွန်တော်တို့တသက်တည်ရအများကြီးကျွန်တော်တို့တွေ့မြင်နိုင်ပါတယ်လို့တင်တို့အလိုရှိသည့်အတိုင်းပေးမယ်ဆိုပြီးမှကတိတော်ရှိတဲ့ဖျားဖြစ်ပါတယ်အဲကြောင့်ကျွန်တော်တို့ဒီစံစာထဲမှာပါတဲ့တသက်တည်တွေတချို့ကိုကျွန်တော်တင်ပြချင်ပါတယ်လို့ဟေရှာယအနာဂတ်ကျမ်းအခန်းကြီး36အငယ်1-9 ဓမ္မယာဇဝင်စုစတုတ္ထဆောင်အခန်းကြီး20အငယ်1-8ကျွန်တော်စံစာတော့မဖတ်တော့ပါဘူးအိမ်မှာကိုယ့်ကိုကျွန်တော်ဖတ်ကြည့်ကြပါစို့လို့ဒီတန်းချက်မှာကြည့်မယ်ဆိုရင်ဟေဇကိမင်းကြီးကတေနာဆွဲတဲ့ဖြင့်ဖျားသခင်ထံဝန်ချတောင်းပန်ရင်သူငိုကြွေးလက်ထာဝရဖျားကိုဆုတောင်းပတ္ထနာပြုရတဲ့အခါတကယ်ပဲဟေဇကိမင်းရဲ့အသက်က15နှစ်ပြန်လဲအသက်ရှင်ခွင့် ပေးတာကိုကျမတို့တွေ့မြင်နိုင်ပါတယ်။တမတိကျမ်းမှာလည်းကျမတို့တွေ့မြင်နိုင်တယ်။တမတိကျမ်းမှာလည်းတမန်တော်ဥထုအခန်းကြီး16အငယ်24နဲ့34ကျမ်းမှာကျမတို့အကုန်လုံးသိပြီးသားပဲဖြစ်တယ်။အဲကျမ်းမှာကျမတို့ကြည့်မယ်ဆိုရင်ပေါလုနဲ့တိလသူတီထောင်ထဲမှာတကယ်ပဲအဆောင်အကျပ်တွေနဲ့အထက်ထောင်တကားကိုပိတ်ပြီးမှချုံနောင်ထားချင်းခံရတဲ့အချိန်မှာ သူတို့နေရောက်ဒီတကယ်ပဲထောင်ထဲထောင်မှာဆိုကြတဲ့ကျွန်တော်တို့စဉ်းစားကြရအောင်ဘလို့ညစ်ပတ်တယ်ဘလို့အနေထိုင်ခြင်းမယ်အစာအတော့ဆင်းရဲမယ်ဆိုတော့ကျွန်တော်တို့သိပါတယ်ထောင်ထဲမှာဒီလိုမျိုးအစာဆင်းရဲအနေဆင်းရဲစိတ်ဆင်းရဲနေတဲ့အချိန်မှာတောင်တကယ်ပဲအချိန်ပြည့်ကျေးဇူးတော်ကိုချီးမွမ်းခြင်းဆုတောင်းပတ္ထနာပြုခြင်းကိုအဆက်မပြတ်ပြုလုပ်တဲ့အတွေ့အကြောင်းအောဘွယ်ထောင်တကားပွင့်
ပြောင်းလဲပြီးသာရဖျားကိုယုံကြည်ကိုးစားလာတာကျမတို့အကျမ်းစာမှာတွေ့မြင်နိုင်ပါတယ်အဲ့ဒါကြောင့်ကျမနောက်ဆုံးအနေနဲ့ကျမတို့ဘုရားတက်တာမှာလဲတကယ်ပဲစုံစမ်းနှောက်ရှက်ခြင်းအမျိုးမျိုးဘယ်အန္တရာယ်အမျိုးမျိုးတာမကကျမတို့မဖြေရှင်းနိုင်တဲ့ပြဿနာပေါင်းစုံကိုအသက်ရှင်နေတွေ့တော့ကျမတို့တွေ့ကြုံခံစားနေကြရမှာပဲဖြစ်ပါတယ်ဒါပေမဲ့ယုံကြည်သူများအနေနဲ့ငါဒီတင့်ကိုမစွတ် တင့်ကိုအလင်းပြည့်၍မထားဟုဂတိတော်ရှိသောသာရဖျားတခင်ထံအမည်တူဝန်ချင်းကဆုတောင်းပတနာပြုပြီးအသက်ရှင်ကြမည်ဆိုပါကတကယ်ပဲကျမတို့ဆုတောင်းခြင်းအပြင်စုံလင်ဝမ်းမြောက်သောအသက်တာကိုပိုင်ဆိုင်ကြရမှာဖြစ်ပါတယ်ဆိုပြီးမှကျမနောက်ဆုံးပြောချင်ပါတယ်နောက်ဆုံးအနေနဲ့ယေရမိအနာဂတ်ကျမ်းအခန်းကြီး32နှစ် အငယ်ဆက်ခွန်ကိုဖတ်ပြမှာကျွန်မအဆုံးသတ်ချင်ပါတယ်ယေရမိအနာဂတ်ကျမ်းအခန်းကြီး32အငယ်ဆက်ခွန်အိုးအရှင်ထာဝရဖျားကိုရိုဒီမဟာတကိုးနဲ့လက်ယုံတော်ကိုဆန့်၍ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူပြီးကိုရိုမတတ်နိုင်သောအရာတစ်စုံတစ်ခုမျှမရှိပါအားလုံးပေါ်ဖျားရှင်ကောင်းကြီးပေးပါစေယေရှုတမန်တော်